လာပါခင်ဗျာမင်္ဂလာပါရှင်ဒီကနေ့နိုဝင်ဘာ24ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေ channel တွေထက်ကပြိတ္တစိတ်ဝင်စားတဲ့သတင်းတွေကောင်းလို့ဖော်ပြမယ်အစီအစဉ်ဒုတိယပိုင်းဖြစ်ပါတယ်ကျွန်တော်ကထွန်းထွန်းသိမ်းပါကျွန်မကခင်းင်းဖြူဆိုပါဟုတ်ကဲ့ပါညီမကြီးကျွန်တော်ကဒုတိယပိုင်းမှာပေါ့လေဒီ weekly 11ပါတဲ့သတင်းတစ်ပုဒ်ဖတ်ပြကြပါတယ်တီးမင်္ဂလာဈေးတစ်အတွင်းအုပ်စုဖွဲ့ကဒုစရိုက်မှုတွေကျူးလွန်နေတဲ့လူမိုက်ဖွဲ့တွေကိုဝင်ရောက်ဖမ်းဆီးခဲ့ရာ12ဦးဖမ်းဆီးရမိဆိုတဲ့သတင်းဖြစ်ပါတယ်ရန်ကုန်မြို့လိုင်မြို့နယ်အတွင်းရှိတီးမင်္ဂလာဈေးတစ်ဗရောက်ချောင်းအတွင်းနဲ့အုပ်စုဖွဲ့ကဒုစရိုက်မှုတွေကျူးလွန်နေတဲ့လူမိုက်အဖွဲ့တွေကိုတဲ့ရဲတပ်ဖွဲ့အင်အား300ကျော်ဖြင့်နိုဝင်ဘာ23ရက်ညပိုင်းကဝင်ရောက်ပိတ်ဆို့ဖမ်းဆီးခဲ့တာမှာတဲ့12ဦးကိုဖမ်းဆီးရမိခဲ့တယ်ဆိုပြီးရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကနိုဝင်ဘာ23ရက်ညပိုင်းမှာပြောကြားတယ်ဆိုတဲ့သတင်းဖြစ်ပါတယ်ပြီးတော့တီးမင်္ဂလာဈေးတစ်အတွင်းနဲ့6လငွေတောင်းတာတွေဓာတ်ကင်ချင်းချောက်တာတွေနဲ့အခြားဒုစရိုက်မှုတွေကိုလုပ်ကင်နေတဲ့လူမိုက်အဖွဲ့နှစ်ဖွဲ့ရှိပါတယ်တဲ့အဲ့ဒီအဖွဲ့နှစ်ဖွဲ့ကဇော်လင်းထွန်းဥဆောင်တဲ့အဖွဲ့ကိုစီမံချက်နဲ့ဖမ်းဆီးရမိခဲ့တာပါဆိုပြီးတော့ရေးတာလေဒီအနောက်ပိုင်းခရိုင်ရဲတပ်ဖွဲ့မှုကဒီလူမိုက်တွေအကုန်လုံးဘယ်မှပြေးလို့မရအောင်ဖမ်းဆီးသွားမယ်တဲ့သူတို့ရှိမဲ့နေရာတွေကိုသိရင်လည်းသတင်းပေးပါတဲ့ဒီလူမိုက်တွေက6လငွေတောင်းနေတာပြီးအများကြီးရှိတယ်တကယ်တမ်းကျတော့ပေးရတဲ့လူတွေကိုစစ်ဆေးလိုက်တဲ့အခါမှာကြောက်နေတဲ့အတွက်မပေးရဘူးလို့ထွက်ဆိုကြပါတယ်တဲ့အဲ့ဒီလူမိုက်တွေကိုစီမံချက်ချပြီးတော့စတင်ဖမ်းဆီးနေပါတဲ့အခုလူမိုက်အဖွဲ့တွေက12ဦးကိုဖမ်းဆီးထားပါတယ်ဆိုပြီးတော့ရေးတာလေကျွန်တော်တို့ဒီအဲ့ဒီဖွဲ့ကလေနိုဝင်ဘာ1ရက်နေ့ကနေ23ရက်နေ့အထိတီးမင်္ဂလာဈေးတစ်အတွင်းမှာတဲ့ရစ်မျိုးမှု6မှုပြည်နယ်စာမှု2မှုလက်နက်မှု3မှုရဲအက်မှု9မှုနဲ့တဲ့ခြေချုပ်တမှုတို့ဖမ်းဆီးစစ်ဆေးခဲ့ပါတယ်တဲ့အဲ့ဒီလူမိုက်အဖွဲ့နှစ်ဖွဲ့ကတဲ့တီးမင်္ဂလာဈေးတစ်အတွင်းကဈေးတူဈေးသားတွေပြန်ကျဈေးတယ်တွေဈေးလာရောက်ဝယ်ယူတဲ့ရင်မောင်းတွေထံကနေခိုးဆိုးလူနိုင်ဒုစရိုက်မှုတွေပြုလုပ်ခဲ့တာပါဆိုပြီးတော့လေဒီဈေးတပ်ဖွဲ့ကပြောကြတာလေဒါကတော့ကျွန်တော်တို့ဒီရန်ကုန်မြို့တီးမင်္ဂလာဈေးတစ်အတွင်းမှာအုပ်စုဖွဲ့ကျူးလွန်နေတဲ့ဒီလူမိုက်တွေကိုရဲတပ်ဖွဲ့ကဖမ်းဆီးရမိခဲ့တာဗောလေတလောလေးကပဲလိုင်းတရာမြို့နယ်မှာလူမိုက်ဖွဲ့ကိုရဲတပ်ဖွဲ့ကဖမ်းဆီးပြီးဒါဒုတိယအကြိမ်ပဲလူမိုက်ဖွဲ့ကိုဖမ်းဆီးရမိခဲ့တဲ့သတင်းပေါ့ခင်ဗျဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါမကတော့ဒီနေ့ထုတ်ဒီမြစည်းမဒေလီမှာပါတယ်ဗောနော်ကိုပါကြီးကိုအလွတ်တန်းသတင်းတော့ဟုလူအခွင့်ရေးကော်မရှင်အတီးပြုဆွဲသတင်းလေးဖတ်ပြခြင်းပါတယ်ဒီစစ်တပ်ပြစ်ခတ်မှုကြောင့်တိတ်ဆုံးခဲ့သူကိုအောင်ကျော်နိုင်ခကိုပါကြီးသည်အလွတ်တန်းသတင်းတော်တဦးဖြစ်ကြောင်းမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကဒုတိယဥက္ကဋ္ဌဦးစစ်မြိုင်ကအတည်ပြုပြောကြားလိုက်ပါတယ်။တမရော်ကမူကိုပါကြီးကိုဖမ်းဆီးစစ်ဆေးစဉ်သတင်းတော်ဟုပြောဆိုခဲ့ခြင်းမရှိဘဲဒီမိုကရေစီအကျိုးပြုကရင်တမရော် DKB အဖွဲ့ဝင်လက်အောက်ခံကလူထူးဘော်ကရင်အစည်းအရုံး KKO ၏ဘူကြီးအဆင့်ပြန်ကြားရေးတာဝန်ခံတဦးအဖြစ်ထုတ်ပြန်ထားတော်လဲကော်မရှင်ကမူ KKO အဖွဲ့နှင့်ပတ်သက်သည်ကိုအတည်မပြုနိုင်သေးဟုဦးစစ်မြိုင်ကဆိုပါတယ်။ဒီဦးစင်းမြိုင်အနေနဲ့ဒီ DKB အဖွဲ့ဝင်ဟုံးဟုတ်ကိုတော့အတိမပြုတ်နိုင်သေးပါဘူးလို့မင်းစည်းမောင်ပြောကြားခဲ့ပါတယ်။ဒီလက်ရှိအချိန်မှာကိုပါကြီးတည်ဆုံမှုဖြစ်စဉ်နဲ့ပတ်သက်ပြီးနိုင်ငံတော်သမ္မတထံတင်ပြရမည့်ကော်မရှင်ဤသုံးသက်ချက်အစီရင်ခံတာကိုရေးသားနေပြီဟုလည်း၎င်းကဆိုပါတယ်။ဇနီးဖြစ်သူမတ်တန်နာနဲ့ဒေါ်နော်အုံးလှတို့ကိုလည်းစစ်ဆေးရန်စစ်ခေါ်ထားပါတယ်။ဒီကိုပါကြီးတည်ဆုံမှုကိုလူ့ခွင့်ရေးကော်မရှင်ကစစ်ဆေးရရင်တမရော်စစ်ခုံရုံးအပါအဝင်တပ်ပိုင်ဆိုင်ရာအရာရှိများရဲအရာရှိများအခင်းဖြစ်ပွားရာဒေသခံများသတင်းတောက်အချို့တို့ကိုခေါ်ယူဆစ်ဆေးခဲ့တာဖြစ်ပါတယ်။ဒီကိုပါကြီးသည်အောင်ကြီးအမိဖြင့်ပေးပို့ခဲ့သည့်သတင်းဆယ်ပုဒ်ကျော်နှင့်သတင်းဆောင်မတစ်ပုဒ်ကို2013ခုနှစ်ဒီဇင်ဘာလတွင်ရန်နာခဲ့သည့်ရန်ကုန်တိုင်းသတင်းစာတွင်ဖော်ပြခဲ့သည်ဟုရင်းသတင်းစာတွင်အက်ဒီတာချုပ်တာဝန်ယူခဲ့သူလက်ရှိဒီမိုကရေစီတူရေးသတင်းစာမှဒုတိယအက်ဒီတာချုပ်ဦးလှိုင်ဘွားကမစ္စည်းမကိုပြောကြားထားပါတယ်။ဒီဒါပေမဲ့ကိုပါကြီးကိုဖမ်းဆီး၍စစ်ဆေးရရင်အလွတ်တန်းသတင်းတော်ဟုပြောကြားခဲ့ခြင်းမရှိကြောင်းကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်ထိုင်က VOA သတင်းဌာနနှင့်အင်တာဗျူးတွင်ပြောကြားခဲ့ပါတယ်ဆိုပြီးတော့ရှင်းသားထားပါတယ်။ဟုတ်ကဲ့ဒါတော့တလောကတပ်မတော်ကပြစ်ခတ်မှုကြောင့်တိစုံခဲ့တဲ့ဒီကိုပါကြီးပေါ့လေကိုပါကြီးနောက်ဆက်တွဲသတင်းပေါ့လေဒီအလွတ်သတင်းတော်အဖြစ်ပြောကြားခဲ့ခြင်းရှိမရှိပေါ့အခုချိန်ထိအငင်းပေါ်နေတဲ့သတင်းတော်ဖြစ်ပါတယ်။ဟုတ်ကဲ့ရှင်။ဟုတ်ကျွန်တော်ကတော့ဒီပြည်ပြည်မှာပါတဲ့သတင်းတော်ဖတ်ပြခြင်းပါတယ်။ကျွန်တော်တို့မလေးရှားမှာရှိတဲ့မြန်မာလူမျိုးတွေရဲ့ဟိုအကြောင်းလေးကြီးတာတဲ့သတင်းမျိုးဖြစ်ပါတယ်ဒီမလေးရှားစာရာရက်ရှိတဲ့ကြောက်မီတွေမိုင်းတွင်ပောက်ကွဲမှုကြောင့်အခြားနိုင်ငံသားများအပြင်မြန်မာနိုင်ငံသား2ဦးသေ6ဦးဒဏ်ရာရဆိုတဲ့သတင်းဖြစ်ပါတယ်ဒီမလေးရှားနိုင်ငံစာရာရက်ပြည်နယ်အတွင်းရှိတဲ့ကြောက်မီတွေမိုင်းတွင်ပောက်ကွဲမှုနိုင်တဲ့မြန်မာနိုင်ငံသား2ဦးသေဆုံးပြီးတော့6ဦးဒဏ်ရာရခဲ့တဲ့အပြင်အခြားသောနိုင်ငံသားတွေလည်းသေဆုံးမှုတွေဖြစ်ပွားခဲ့ကြောင်းမလေးရှားသတင်းစာတွေကဖော်ပြကြရသိရသည်ဆိုပြီးတော့ရေးတာပါတယ်အဲ့ဒီပောက်ကွဲမှုမှာပေါ့လေမြန်မာနိုင်ငံသား2ဦးသေဆုံးပြီးတော့တဲ့6ဦးတန်ရရပါတယ်တော့အင်ဒိုနီးရှား9ဦးမြောက်ကိုရီးယား5ဦးဘင်္ဂလားဒေ့2ဦးနဲ့တရုတ်5ဦးပြီးတော့ဘယ်နိုင်ငံသားမှမသိတဲ့2ဦးတွေပါဝင်ပါတယ်ဆိုပြီးတော့ရေးထားပါတယ်တည်ဆုံးသွားတဲ့မြန်မာနိုင်ငံသားကအသက်36နှစ်အရွယ်ရှိကိုထွန်းထွန်းဝင်းဆိုသူဖြစ်ပါတယ်တဲ့၎င်းကမြန်မာနိုင်ငံတို့မပြန်သေးပဲ
มิตาสุยีด้วยอะลุลุยากันนี่ติดส่งกันเลยสุบิโรตีอาบเลยสุบิโรจีราเลยอะดิมันด้วยมาโรเลยที่อะลุลุไก่เนี่ยนายงานจ้าได้ยาเด็กเสกโกอุชิบิโรเลยอะดิกากะนอกกูรียานายงานเอาเลยพี่บาลเลยเลยมีมานายงานท่าเนสโกอุเลยป่าวมาเลยเลยอะคุโรอะลุเชียนพี่อาเนี่ยลุงานด้วยเซมเบียมุ่งด้วยเจ้ามีมาตันยงกับตาวันชิลูทันโรตันจ้าแค่บุเลยบอกเลยที่เจ้ามีด้วยมันกับยินเนี่ยกะอะลุกันเซมเบียรู้สุบิโรตันจ้าแค่บุเลยชิลาเลยเลยยังคู่กันเราตั้งใจมุ่งเจ้าเนี่ยตั้งยงตาวันชิลูดีก็ตัวยาวเยอะนี่นายบีโร่ยังมาในงานกูพยานรู้ดีกูยังนายเอาซีซีปีนี่เลยสูบีโร่จีด่าเลยนี่ก็จะโน้ตไม่ได้ใช้ก็จะมีด้วยไม่ปักไปมุ่งเจ้าบ่เลยสิยังมาในงานนั้นตู้ที่ส่งแก่เลยบีโร่ช้ายังมาในงานนั้นช้าอุดรยาชีกันเราจะได้มาถ้าก็เราจะเสร็จให้ไปจะโน้ตในงานมันจะเก่งจะมีด้วยเสียงนี่บ่เลยไม่เนี่ยมันจะเก่งพูดแล้วบูชีบ่เลยถ้าก็ตรีท่าดีเนี่ยตรีเนี่ยจะบอกว่าขมยาโอเคไปกูยังมาแล้วทีนี้ทุเรศดิโมกราซีทุเรศมาบ่ายบ่เนาะทีเป็นกันละเป็นเลยออตามายด้วยลีรูมันยิงแต้มหูมีมามองในตะลงพิลาไนหูดาวดาทงเลียนเปียวสวยแต่ในเล็บพับใหญ่จะไหมทีเป็นกันละเป็นเลยออตามายด้วยพิบอลนี่ตัวลีรูมันยิงแต้มหูมีมาปูโมอาเก้าลาบีมองในตะลงท่าแม่พิบอลลาในจ้ามูลีวัดานี่สลาบีจะเป็นยาเชนดาวดาทงเลียนอาเปียวจะเข้าไปเลยဒီအဆိုပါမုံတိုင်းမှာမြန်မာနိုင်ငံအတွင်းသို့တိုက်ရိုက်ထိခိုက်ကြရဖို့အလားအလာနေပါတော့လေအခါလုံးမိုးများရွာသွန်းနိုင်ကြောင်းယခုနှစ်တွင်အခါလုံးမိုးရွာသွန်းမှုကြောင့်စိုက်ပျိုးသီးနှံပျက်စီးမှုများကိုမြဝကျုံမော်ဒေသများတွင်များစွာကြုံတွေ့နေရသောကြောင့်ကြိုတင်ပြင်ဆင်ထားတဲ့ကြောင်းရင်းကသတိပေးပြောကြားလိုက်ခြင်းဖြစ်ပါတယ်တဲ့ဒီဒေါက်တာထုံးနေရနေပြီးတော့မုံတိုင်းတရှိနိုင်တဲ့နေရာနဲ့မြန်မာနိုင်ငံဟာအလန့်ဝေးနေတာကြောင့်မြန်မာနိုင်ငံကိုဝင်လာဖို့အလားအလာတော့နေပါတယ်ဒါပေမဲ့သူ့ရဲ့အကျိုးဆက်ကြောင့်မိုးရွာသွန်းမှုကိုတော့စောင့်ကြည့်ဖို့လိုတယ်ဆိုပြီးတော့ပြောထားပါတယ်ဒီမုံတိုင်းလေဦးတက်လျှောက်တဲ့မုံတိုင်းဖြစ်ပေါ်နေသောမိုးတိမ်တောင်များဖြစ်ပေါ်နေကြောင်း2014ခုနှစ်နိုဝင်ဘာ22ရက်နေ့အထိဘင်္ဂလားပင်လယ်အော်တွင်မုံတိုင်းဖြစ်ပေါ်မှုမှာ၄ကြိမ်သာရှိပြီးနှစ်တစ်နှစ်ဤအနည်းဆုံးအကြိမ်နှစ်သာ3ကြိမ်တူနေကြောင်းသိရှိရပါတယ်ဒီမြန်မာနိုင်ငံ၏တိုင်းနှစ်ပြည်နယ်အချို့မှာအခါလုံးမိုးရွာသွန်းမှုများကိုသတိပြုရမည်ဖြစ်ပြီးညအပူချိန်များမှာလည်းနိုဝင်ဘာလ၏ပြင်းမြအပူချိန်ထက်လျော့နည်းမှုများရှိနေပြီဖြစ်ကထူးခြားသည့်ညအပူချိန်များမှာဟာခါမြို့တွင်3ဒီဂရီစင်တီဂရိတ်ရှိပြီးလွိုင်ကုံမြို့တွင်4ဒီဂရီစင်တီဂရိတ်တို့ရှိနေကြောင်းမိုးလေဝသနှင့်ဇလပိတာညွှန်ကြားမှုဦးစီးဌာနကနိုဝင်ဘာ23ရက်နေ့မွန်းလွဲ2နာရီတွင်သတင်းထုတ်ပြန်ခဲ့သည်ဆိုပြီးတော့ရေးသားထားပါတယ်။ဟုတ်ကဲ့ဒါကတော့ကျွန်တော်လက်ရှိဘင်္ဂလားပင်လယ်အော်မှာမုံတိုင်းနေဆက်ရှိနေဦးမယ်ဗောလေအခုလို့စောင်းနှင်းကာလာရောက်နေပြီမဲ့ဒီကျွန်တော်တို့မြန်မာနိုင်ငံအနောက်မှာအခါလုံးမိုးတွေလည်းကြွားတွန်းနိုင်နေပြီးတော့တချို့ချင်းပြည်နယ်အပါအဝင်ဗောလေတချို့မြို့နယ်တွေမှာတာမန်ထက်ကိုပိုအေးနိုင်နေဆိုပြီးတော့ဒီမိုးတွေကတော့လည်းထုတ်ပြန်ထားလဲဆိုတဲ့တင်းဗောလေအထူးသတိပြုရမှာတော့ဒီအခါလုံးမိုးတွေကြွားတွန်းနေတဲ့ကျွန်တော်တို့လက်ရှိတောင်သူဦးကြီးတွေရဲ့စိုက်ခင်းတွေမှာသတိထားတဲ့နေဆိုတဲ့တင်းဗောပါဟုတ်ကဲ့ပါကျွန်တော်တို့ဒီသတင်းနဲ့ပဲနေ့စဉ်ထွက်ရှိတဲ့သတင်းစာတွေဂျာနယ်တွေထဲကပြည်တိုင်းစိတ်ဝင်စားတဲ့သတင်းတွေကောက်လို့ဖော်ပြမယ်အစီအစဉ်ဒုတိယပိုင်းပြီးဆုံးပါပြီ DBB ကိုကြည့်ရှုတဲ့အတွက်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်